စစ်ကောင်စီတပ်တွေနဲ့ရခိုင်တပ်တော်အေအေတို့ကြားမောင်နှုံမြို့နယ်မြောက်ဘက်မိတိုက်ချေးရွာရဲ့အရှိတ်မှာရှိတဲ့လက်ပနောင်ကျောမှာတိုက်ပွဲတွေဖြစ်ပွားနေတာပါ။ပြီးခဲ့တဲ့ဖေဖော်ဝါရီ၄ရက်နေ့မှာစစ်ကောင်စီစစ်ကြောင်းကအဲ့ဒီနေရာမှာရှိတဲ့ရခိုင်တပ်တော်အေအေရဲ့ကင်းစကန်တစ်ခုကိုရုတ်တရက်ဝင်ရောက်တိုက်ခိုက်ခဲ့ရတာနဲ့စတင်ပြီးတိုက်ပွဲတွေစတင်ခဲ့တာဖြစ်ပါတယ်။အဲ့ဒီနေ့ကတိုက်ပွဲမှာတော့ရခိုင်တပ်တော်ဘက်ကတဦးကြဆုံးတယ်လို့စစ်ကောင်စီဘက်ကလည်းကြဆုံးတာတွေရှိတယ်လို့အေအေပြောခွင့်ရခိုင်သူခါကပြောပါတယ်။အဲ့ဒီနောက်ဖေဖော်ဝါရီ6ရက်နေ့မှာလဲစစ်ကောင်စီကလက်ပနောင်ကျောကိုထပ်မံတက်ရောက်နိုင်ရေးဆောင်ရွက်လာတာကြောင့်တိုက်ပွဲကညနေ3နာရီကနေ6နာရီဝန်းကျင်ထိဖြစ်ပွားခဲ့ပြီးတိုက်ပွဲတွင်စစ်ကောင်စီဘက်ကအကြဆုံးတွေရှိနိုင်တယ်လို့လဲဆိုပါတယ်။တိုက်ပွဲတွေကစစ်ကောင်စီရဲ့ထိုးစစ်ဆင်မှုတွေကြောင့်ဖြစ်လာတာဖြစ်ပြီးထပ်မံလှုပ်ရှားမှုဆိုရင်တော့ရခိုင်တပ်တော်အနေနဲ့တုံ့ပြန်ဆောင်ရွက်သွားမှာဖြစ်တယ်လို့အေအေပြောခွင့်ရပုဂ္ဂိုလ်ကပြောပါတယ်။ဟိုအဓိကကတော့ဒီဖေဖော်ဝါရီလ4ရက်နေ့ကတိုက်ပွဲဖြစ်ခဲ့တဲ့ဒီလက်ပံတောင်ကျိုးကိုမြန်မာစစ်ကဘက်ကနေပြီးတော့ဟိုတက်ဖို့အတွက်စ조사နေတာဖြစ်တယ်ဟိုရှင်းဆက်ပြီးတော့ဒါတိုက်ပွဲပြင်းထန်လာမလားဟိုတိုက်ပွဲကြေပြန်းလာနိုင်မလားဆိုတာကတော့ဒါမြန်မာစစ်တပ်ရဲ့စည်ရေးလှုပ်ရှားမှုပုံမှာအများကြီးမူတည်တယ်ဗျဟိုကျွန်တော်တို့ကတော့ဒါလိုအပ်တယ်လို့ဟိုပြန်လည်ပြီးတော့ဒါတုံ့ပြန်လှုပ်ဆောင်သွားမှာဖြစ်တယ်ဗျစစ်ကောင်စီအနေနဲ့အပြင်မှာငြင်းငြင်းရေးဆွေးနွေးဖို့အတန်ဟစ်နေပေမဲ့လက်တွေ့မှာတော့စစ်ကြောင်းထိုးတာတွေရှိနေတာကြောင့်ပြောနေလုံနဲ့မညီဘူးလို့လည်းအေအေဘက်ကဝေဖန်ပါတယ်ဟိုတစ်ဖက်မှာဒီ SCC ခေါင်းဆောင်တွေကဒါငြင်းငြင်းရေးဆွေးနွေးဖို့ဖိုက်ခုံမယ်ဆိုပြီးတော့အဲ့လိုမျိုးပြောနေတာတော့တည်င်းတွေမှာကြေညာနေတာတွေရှိတယ်ဒါပေမဲ့လည်းပဲတကယ်လက်တွေ့မြေပြင်မှာတော့ဒါမြန်မာစစ်တပ်ကနေပြီးတော့ဒီတည်ငြိမ်နေတဲ့ရခိုင်ဒေသမှာတောင်မှလာပြီးတော့ထိုးစစ်တွေလုပ်နေတယ်ဆိုတာကတော့ဒါဟိုယုံကြည်မှုတည်ဆောက်ရေးမှာဒါအများကြီးထိခိုက်နိုင်တာပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့ဒါအပြိုးနဲ့အလုံးနဲ့ဒါဒလွေးစီဖြစ်နေတယ်လို့ပဲပြောရမှာပေါ့ဗျရခိုင်စစ်ရေးအခြေအနေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့ဆက်သွယ်မေးမြန်းလို့မရသေးပါဘူးဖေဖော်ဝါရီ6ရက်နေ့တိုက်ပွဲမှာညနေဆောင်တဲ့အထိလက်နက်ကြီးတန်းတွေကြားခဲ့ရပြီစစ်ပောင်ပိုကျဲလာမှာဆွေးရည်မိတယ်လို့ဒေသခံကလည်းပြောပါတယ်စစ်ကောင်စီတပ်တွေနဲ့ရခိုင်တပ်တော်ရေးတို့ကြားပြီးခဲ့တဲ့2020ထူထူရေကောက်ပွဲမတိုင်ခင်ကစတင်ကနှစ်ဖက်နားလည်မှုနဲ့တိုက်ပွဲတွေရပ်တန့်နေကြတာဖြစ်ပြီးအခုချိန်မှာတော့စီးရေးအခြေအနေပြန်လဲတင်းမာလာလာလဲဖြစ်ပါတယ်ကျွန်တော်ထားအောင်ပါ